အားလုံးပဲမင်္ဂလာပါရှင်။စောကမြန်မာချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်။ဘောလုံးဝသနာရှင်ပရိသတ်များအတွက်ကျမတို့ချန်နယ်ကနေဒီကနေ့မှဆက်လက်ပြီးတော့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့အတီတာရဲ့အာဆင်နယ်အတွက်ကြောချင်ညိုပါရီပေးဆွမ်းမှာလေဆိုတဲ့အကြောင်းအရာလေးဖြစ်ပါရရှင်။အသက်31နှစ်အရွယ်အီတလီသားကြောချင်ညိုကဂန်နာတယောက်တရားဝင်ဖြစ်လာခဲ့ပါပြီ။မိုဟာမက်အန်နီနီတန်ယာပြဿနာကြုံနေရခဲ့တဲ့နောက်ပိုင်းဒီဇနဝါရီမှာတော့ဂန်နာရဲ့ဦးစားပေးကွင်းလယ်ပြတ်မှတ်ကစားသမားကတော့ဘရိုက်တန်ကကင်ဆယ်လို့ဖြစ်ခဲ့တယ်ဆိုပေမဲ့ညင်နာမိုရီယာအဆင်မပြေခဲ့တဲ့နောက်မှာဂျော်ဂျင်ညိုကိုရောရေတူအစားထိုးရွေးချယ်ခေါ်ယူခဲ့တာဖြစ်ပါတယ်။ဂျော်ဂျင်ညိုရဲ့အပြောင်းရွှေ့အပေါ်မှာတော့လက်ခံသဘောကျတဲ့ပြဿနာများစွာရှိကြသလိုတချို့ကလည်းချဲစီကစားသမားဟောင်းအနေနဲ့အကျိုးမပေးတဲ့အသိရဲ့အစင်နာပေါ်မှာစိုးထိတ်နေကြတာပါ။ဒီကနေ့မှာတော့ဂျော်ဂျင်ညိုတယောက်ကတော့အာဆင်နယ်အတွက်ဘာတွေပေးဆွနိုင်မလဲဆိုတာကိုလက်လန်းမိတဲ့နောက်စူးစီးဖော်ပြပေးသွားမှာဖြစ်ပါတယ်။ဂျော်ဂျင်ညိုရဲ့အထူးကြုံဆုံးသောအရေးသွေးတွေထဲကတစ်ခုကတော့သူ့ရဲ့ပတ်စင်ပိုင်းဖြစ်ပါတယ်။တပွဲပြင်းမြဘောလုံးထိချက်နေနေနဲ့ဖန်ဆိုင်အများဆုံးပြုတ်လုံနိုင်တဲ့သူစင်းကိုကြည့်မဲဆိုရင်တော့ဒီရသည် EPL မှာတော့ရိုတီရီတူရဲတာလင်သူ့ထက်တောင်းလို့နေရဖြစ်ပါတယ်။ဒါပြင်သူကတော့ဥရောပထိပ်သီးလေး၅ခုမှာတော့Pass completion rate အကောင်းဆုံးသောထိပ်တန်းစစ်နေရာကနောက်ကစားသမားစည်ရင်ဝင်တဲ့သူတယောက်လည်းဖြစ်ပါတယ်။သူရဲ့အဆိုပါအရေးအသွေးတွေကအတီတာတိဆောက်ထားခဲ့တဲ့စနစ်ကြတဲ့ Bell App Factor Play တွေမှာလုံးဝကိုအဝင်ကန့်ညီမဲလို့ယူဆပါတယ်။ပါတီကတော့ထိပ်တန်းအစဉ်ကွင်းလယ်လူဖြစ်တယ်ဆိုပေမဲ့ကွင်းထဲမှာတော့တိတ်ပြီးတော့အတန်ကျဲတဲ့သူတောင်မဟုတ်ပါဘူး။ဂျော်ဂျင်ညိုကတော့ပြိုင်ပွဲကိုဖက်ကစားတဲ့နေရာမှာတော့ထူးချွန်တဲ့သူဖြစ်ပြီးအသင်းပေါ်တွေအပေါ်မှာလည်းသူ့ရဲ့ idea တွေကိုအော်ဟစ်ညွှန်ကြားပေးတတ်တဲ့သူမျိုးပါဒါကြောင့်မလို့သူကပွဲကစားခွင့်ရတဲ့အချိန်မှာဆိုရင်ကွင်းပြင်ပကအတီတာစီကနေနီးစနစ်ပိုင်းညွှန်ကြားမှုတွေကိုလက်ခံနားထောင်ပြီးတော့အသင်းပေါ်တွေပြန်လည်ပြီးတော့ share ပေးရတဲ့တာဝန်တွေကိုယူလာနိုင်ပွဲရာရှိပါတယ်ပြောရမယ်ဆိုရင်တော့ကွင်းအတွင်းက tactical leader တယောက်ဖြစ်လာနိုင်တာဖြစ်ပါတယ်အတွေ့အကြုံနဲ့စုဖလားအောင်မြင်မှုအနေနဲ့ဂျော်ဂျင်ညိုကတော့ပြိုင်ပွဲကြီးအတွေ့အကြုံများစွာရထားတဲ့သူတစ်ယောက်ဖြစ်ပြီးတော့စုဖလားအောင်မြင်မှုပေါင်းမြောက်များစွာကိုလည်းရရှိပိုင်ဆိုင်ထားတဲ့သူလည်းဖြစ်ပါတယ်။ဒီအချက်တရာလူငယ်ကစားသမားများစွာနဲ့စုဖွဲ့ထားတဲ့ EPL ရဲ့အသက်အငယ်ဆုံးအသင်းအတွက်ကတော့ကြီးမားအထောက်ပံ့ကောင်းနေဖြစ်မှာပါ။ကာရီကာရဲ့စကားရပြောရမယ်ဆိုရင်တော့အသက်ရဖိအားတွေအောက်ကိုရောက်နေတဲ့အချိန်မျိုးမှာသူကခေါင်းအေးအေးနဲ့ကိုင်တွင်ဖြေရှင်းပြနိုင်တဲ့သူဖြစ်တယ်လို့ထင်ပါတယ်။ဂျော်ဂျင်ညိုမှာအာသာချက်တွေကြည့်ပဲရှိနေရတော့မဟုတ်ပါဘူး။သူကအရန်ကိုမှ intensity မြင်မာတဲ့ပွဲတွေကိုရုံးကန်ကောင်းရုံးကန်နိုင်ပါတယ်။အထူးသဖြင့်တော့သူရဲ့ physical strength ကအားနည်းချက်အနည်းငယ်ရှိတာကြောင့်မို့ပြန်ပတ်တရာသူရဲ့ရုပ်ပိုင်းဆိုင်ရာအရာပြတ်မှတ်တာတိုက်ခိုက်တာမျိုးတွေနဲ့ကြုံရင်တော့ရုံးကန်ကောင်းရုံးကန်ရနိုင်ပါတယ်။ပြီးတော့ versatile မဖြစ်ပါဘူး။သူရဲ့ register ကိုတည်တတ်မှာပဲကစားပေးနိုင်မယ်သူမျိုးလို့ဆိုရမှာဖြစ်ပါတယ်။မိုဘိုင်းလက်တီအရဆိုရင်လေတတော်လေးအားနည်းပါတယ်။ဒါကြောင့်မလို့အတီတာအနေနဲ့ဆိုရင်တော့ဂျော်ဂျင်ညိုကိုလုံးစစ်အဖြစ်သုံးမယ်ဆိုရင်တော့ adjustment လုပ်ပေးရတာမျိုးတွေရှိနိုင်ပါတယ်။ထင်မြင်ချက်အနေနဲ့ဆိုရင်ဒီအပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့ထင်မြင်ချက်ကအရင်ကြီးမပြည့်စုံဘူးဆိုပေမဲ့မစိုးလာဘူးလို့တော့ပြောချင်ပါတယ်။ပိုလို့လက်ခံလို့ရစီတာကကစားသမားရဲ့တနစ်ခွဲစာချုပ်ဖြစ်ပါတယ်။ဂျော်ဂျင်ညိုကတော့အာဆင်နယ်အသင်းအတွက် control နဲ့ cleanness တွေကိုချက်ပေါင်းယူလာပေးနိုင်မယ်။ EPL proven player မျိုးပါစာကာနဲ့ဂျော်ဂျင်ညိုပနတီဘသူကံမလဲဆိုပြီးတော့မိခွန်းထုတ်တာရှိကြတယ်ဆိုပါမယ်စာကာပဲဆက်ပြီးတော့ကန်သွားမယ်လို့ကျွန်တော်ကယူဆပါတယ်ပေါ်မှဆင်ပြောတဲ့အတိုင်းအာဆင်နယ်ကစားသမားတွေတရားရဂိုင်းတော့ fit ဖြစ်နေရဆိုရင်ပွဲကစားချိန်မိနစ်တွေတိတ်ပြီးတော့မရနိုင်တာကိုလည်းဂျော်ဂျင်ညိုနားလည်ပေးတာဖြစ်မှာပါမပြေဆောင်ပေမဲ့မစိုးလာတဲ့ခေါ်ယူမှုတစ်ခုဖြစ်တယ်လို့သိရပါတယ်ရှင်။ပရိသတ်များရှင်ထမှန်ပြီးတော့လေကျွန်တော်channel ကနေအချိန်နဲ့တပြေးညီရရှိလာတဲ့သတင်းများကိုတင်ဆက်ပေးသွားပါဦးမယ်။ကျေးဇူးတင်ပါတယ်ရှင်။